မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 6 Mathematics 1သင်္ချာအတွဲ1ရဲ့အခန်း3မှာပါတဲ့ဒသမဂိဏ်တစ်ခုကိုဒသမဂိဏ်တစ်ခုဖြင့်စားခြင်းအကြောင်းကိုရှင်းပြမှာဖြစ်ပါတယ်3ဒသမ9ဒသမ2ဒသမဂိဏ်တစ်ခုကိုဒသမဂိဏ်တစ်ခုဖြင့်စားခြင်းဒသမဂိဏ်တစ်ခုကိုဒသမဂိဏ်တစ်ခုဖြင့်စားသည့်အခါစားဂိဏ်ကိုသဘာဝဂိဏ်ဖြစ်အောင်ပြုလုပ်ပြီးဒသမဂိဏ်ကိုသဘာဝဂိဏ်ဖြင့်စားသည့်နည်းအတိုင်းတွက်နိုင်သည်စာကိန်းကိုသဘာဝကိန်းဖြစ်အောင်လုပ်ပေးရမယ်တဲ့။ဒသမကိန်းတစ်ခုကို10ဖြင့်မြှောက်သည့်အခါဒသမအဆက်သည်ညာသို့တနေရာရွေ့သွားသည်။ဒသမကိန်းတစ်ခုကို10ဖြင့်စားသည့်အခါဒသမအဆက်သည်ဘယ်သို့တနေရာရွေ့သွားသည်။အဲ့ဒါဆိုမှဒီနှစ်ကြောင်းအလွတ်ချက်ထားရမယ်နော်။ပြီးတော့ဒီအပေါ်ကသဘောထားအောင်နားလည်ရမယ်။စာကိန်းကိုသဘာဝကိန်းဖြစ်အောင်ပြောင်းပေးရမယ်နော်။အဲ့ဒါလေးကြည့်ကြည့်အောင်ပုံစံအတွက်1 1ဒသမ246အစား3ညာဒသမ2ကိုရှင်းပါတဲ့။15246 divided by 0.2 အဲ့ဒါကိုရှင်းနိုင်တယ်ဘယ်လိုမျိုးစပြီးတွက်ကမလဲဆိုရင်သူပေးရတဲ့ဟာကိုရေးလိုက် 15246 divided by 0.2 ပြီးတော့ညီများချင်းထုတ်လိုက် equal ဆိုတော့ဒါလေးကိုဒီမှာတော့အစားပုံစံနဲ့ရေးပြလေမျိုးလေးသိရနော်အပိုင်းကိန်းလေးနဲ့ပေါ့ဒီရှိက15246ကပိုင်းဝေမှာနေရမှာသူကအဲ့တော့1.246သူကပိုင်းဝေမှာနေသူကဒီမှာတော့တိကိန်းလို့ခေါ်တယ်ဒီအစားရဲ့နောက်က 0.2 ကသူကပိုင်းချီမှာနေသူကြတာဆီမှာသူကစာကိန်းလို့ခေါ်တယ်0.2ဒီပါကိန်းလဲစာကိန်းအဲ့ဒါဆီမှာတော့အိုက်တဲကဆီမှာတို့ကဒီစာကိန်းဖြစ်တဲ့0.2ကိုသဘာဝကိန်းဖြစ်အောင်ပြောင်းပြရမယ်ဒီမှာเนาะသူပြောတာလဲစာကိန်းကိုသဘာဝကိန်းဖြစ်အောင်ပြုလုပ်ပြီးဆိုတော့ဒီစာကိန်းလေးကိုသဘာဝကိန်းဖြစ်အောင်လုပ်ကြမယ်အဲ့တော့0.2ဆိုတာကဆီမှာတို့ကဒီဒသမကိုဖြုတ်လိုက်မယ်ဆိုရင်သူကဘာကျန်ခဲ့မလဲနှစ်ကျန်ခဲ့မယ်เนาะ3ညာ2ကျန်လို့မပြောအောင်เนาะ3ညာ2ဆိုတာ3ညာတန်ဖို့မရှိဘူးနော်ဥမာနှစ်ဆိုတဲ့ကဏ္ဍပေါ့အဲ့နှစ်ရဲ့အရှိမှရှိတဲ့တုံညာဒီတန်ဖိုးမရှိဘူးသူဆိုတော့ထည့်ပြီးတော့မခေါ်ဘူးဖြစ်တယ်အဲ့လိုမျိုးလဲဒီနှစ်ရဲ့နောက်မှာတုံညာပါဆို20ဒါတန်ဖိုးရှိတယ်ဒီလိုပြောရနော်ဒါကြောင့်မလို့ဆင်မတို့ကဒီမှာတုံညာဒသမနှစ်ဆိုတာကိုသဘာဝကိန်းဖြစ်အောင်လုပ်မယ်ဆိုရင်သူ့ဆင်မတို့နှစ်ဖြစ်အောင်လုပ်ရမယ်ဒါလေးကိုနှစ်ဖြစ်အောင်လုပ်မယ်ဘယ်လိုလုပ်မလဲဆိုရင်ဘယ်လိုလုပ်မလဲကြည့်ကြည့်နော်ဒီမှာဒသမရဲ့အနောက်မှာနှစ်ဆိုတော့ကဒသမရဲ့အနောက်မှာကိန်းတစ်ခုပါလို့ခေါ်တာသမိုင်းနောက်မှာဂိမ်းတစ်ခုပါတယ်။သမိုင်းနောက်မှာဂိမ်းတစ်ခုပါတယ်เนาะဒီနှစ်ဆိုတဲ့ဂိမ်းလေးတစ်ခုပါတယ်ပေါ့။ဒါလို့ပါတပါနေရလို့ခေါ်လင်။ဒါက10လီစိတ်เนาะဒါသိရနော်။သမိုင်းနောက်မှာဂိမ်းတစ်ခုပါတယ်။ဆိုရင်သူ့ဝင်စီမှာသူကဂိမ်းပြည့်ဆိုတော့ကသဘာဝဂိမ်းဖြစ်ချင်နေဆိုရင်တစ်စိန်နဲ့မြောက်။တစ်စိန်နဲ့မြောက်ကမယ်။ဒါသမိုင်းရဲ့နောက်မှာဂိမ်းတစ်ခုပါခဲ့တယ်ဆိုရင်ဒီမှာเนาะ 0.2 ဆိုတော့ဂိမ်းတစ်လုံးပါတယ်မှာကြည့်ရ။ 0.2 ဘာလဲ။တနေရာပါတယ်ပေါ့ 0.2 ဒါသမိုင်းတနေရာ။အဲ့ဒါသူ့ကိုတစ်စိန်နဲ့မြောက်တကယ်လို့0.02ဆိုရင်ဒါဒသမဘယ်နဲ့နေရာဖြစ်မှာလဲနှစ်နေရာနော်ဒသမနော်ဒသမနှစ်နေရာမဟုတ်လားကိန်းနှလုံးပိုင်းမှာလို့ခေါ်လဲဒသမနှစ်နေရာအဲ့ဒီကြရင်သူ့ကိုကိန်းပြည့်ဖြစ်ချင်လို့ရှိရင်တရားနဲ့မြောက်ဒီလိုမျိုးပါနော်ဒသမဒသမနှစ်ကြတော့ကိန်းပြည့်ဖြစ်ချင်ရင်သူ30နဲ့မြောက်ဒါဆိုရင်ဒသမတနေရာဆိုရင်30နဲ့မြောက်ဒသမနှစ်နေရာဆိုရင်တရားနဲ့မြောက်ဒသမတနေရာဆိုတာကြည့်တကမယ်နော်ဒါဆို 0.2 ဆိုတာပါလဲဒသမတနေရာဘာကြောက်လဲဒသမရဲ့နောက်မှာကိန်းတစ်လုံးပါဆိုဒသမတနေရာလို့ခေါ်တာ1.246 ဆိုရင်ဒါဒသမ3နေရာဒသမနောက်မှာ246ဆိုတော့ဂိမ်း3လုံးပါလို့ဒါဒသမ3နေရာလို့ခေါ်တာဒါပြင်ကျွန်မတို့ကအခုစာကိန်းကဘယ်သူလဲဆိုကြည့်တက်ကမယ်နော်စာကိန်းဒီဘယ်သူလဲလို့မေးရင်ဖြေတက်ကမယ်နော်စာကိန်းက 0.2 ဒါဆိုရင်ဒီအရှိရ1.246ကဘာကြီးလဲဟဲ့လို့မေးအဲ့ဒါတီဂိမ်းဒါဆိုဒါတီဂိမ်းဒါစာကိန်းသူကျွန်မတို့အပိုင်းကိန်းပုံစံရေးတဲ့အခါကျတော့တီဂိမ်းဒီပိုင်းဝေမှာနေရမယ်စာကိန်းကပိုင်းခြေမှာရှိရမယ်ဒါအရင်မှအောင်ရေးမယ်ပြီးတော့မှကျမတို့ကဒီအောက်ကစာကိန်းကိုသဘာဝကိန်းဖြစ်အောင်လုပ်ဖို့ဆိုရင် 0.2 ဆိုတာဒသမဘယ်နှစ်နေရာလဲလို့မေးရင်ဒသမတနေရာလို့ဖြစ်ရမယ်။ဘာကြောင့်လဲဆိုတော့ဒသမရဲ့အနောက်မှာကိန်းတစ်လုံးပါတဲ့ကြောင့်သူဒသမတနေရာဖြစ်တယ်။ဒသမတနေရာဆိုသူ30နဲ့မြောက်။ဒသမတနေရာဆိုရင်30နဲ့မြောက်မှတ်တာနော်။2နေရာဆို100 3နေရာဆို1000အဲ့လိုပြနော်။တနေရာဆို30 2နေရာဆိုရင်100 3နေရာဆို1000သူကအဲ့လို30 100 1000 1000 3000အဲ့လိုသွားတာနော်အဲ့ဒါကိုညဒသမ2ဆိုတော့ဒသမတနေရာမို့လို့သူ့စမတို့ကတဘာဝကိန်းဖြစ်အောင်လုပ်မယ်ဆိုရင်30နဲ့မြောက်ဒါဆိုလို့ရှိရင်အပေါ်ကိုလည်း30နဲ့မြောက်နော်ဒီအောက်ကို30နဲ့မြောက်တာနဲ့အပေါ်ကို30နဲ့မြောက်ကဲအဲ့ဆို30နဲ့မြောက်လိုက်မယ်3ညဒသမ2အမြောက်30နော်30နဲ့မြောက်တာနော်ဘာမှမမြောက်လဲ30နဲ့မြောက်တာဒီမှာရေးထားပြီးသားစာလေးဒသမကိန်းတစ်ခုကို30ဖြစ်မြောက်သည့်အခါဒသမအဆက်ပြီးညာတို့တနေရာယူပါလေအဲ့ဒါက30မို့လို့30နဲ့မြောက်တော့3ညတလုံးပေါ့နော်အဲ့လိုပြောတာ3ညတလုံးပါတယ်မဟုတ်လား30ဆိုတာကအဲ့တော့30နဲ့မြောက်တယ်ဆိုဒသမအဆက်ကညာဘက်ကိုတက်နေရရွေ့တယ်ဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်ကြည့်နော် 0.2 0ရဲ့ဒီမှာဘာကြီးလဲ point ရဲ့ပ
ပြီးတော့2ရေအဲ့ဒါကိုကျမတို့က30နဲ့မြောက်တဲ့အခါကျတော့ဒီဒသမအဆက်ကလေးဟာညာဘက်ကိုတနေရာယူပါတယ်ဒီမှာတနေရာယူပါတယ်အဲ့ဒသမအဆက်ကလေးဒီကိုဘယ်ရောက်သွားလဲဆိုရင်သူကဒီနေရာရောက်သွားတယ်ဒီနေရာရောက်သွားတယ်ဒါမှမဟုတ်သူ့ရဲ့အဖြေက2ဖြစ်သွားတယ်ဟုတ်ပြီနော်2ဖြစ်သွားတယ်အဲ့ဒါသူ့ရဲ့အဖြေဘယ်လောက်လဲဆို2.0မဟုတ်နော်2 2.0မထည့်ဘူးကျွန်တော်ဒါလေးကိုတဘာကင်းဖြစ်အောင်လုပ်နေတာဒါရောက်သွားပြီအဲ့ဒါစာကိန်းဒီဒသမတနေရာရှိတာမလို့သူ့ကိုစမတို့ကတဘာဝငင်းဖြောင်းလုံးမယ်ဆိုရင်30နဲ့မြောက်နောက်တစ်ခါ1ဒသမ4နဲ့6ဘိုင်းဝေးကိုပြောတာနော်1ဒသမ246 246သူ့လည်းစမတို့ကဒသမဒီမှာရှိရနော်အဲ့ဒါကိုစမတို့30နဲ့မြောက်ခဲ့တယ်မလားဒီမှာ30နဲ့မြောက်ထားတယ်ဒါဆိုရင်ဒသမကိန်းတစ်ခုကို30ဖြစ်မြောက်သည့်အခါဒသမအဆက်ဒီညာဘက်ကိုတနေရာရွေ့ရမယ်ဆိုတော့ဒီဒသမအဆက်ကလေးဟာညာဘက်ကိုတနေရာရွေ့တယ်ဆိုတော့ဒီအနောက်ကိုရွေ့ပါတယ်အညာဘက်လို့ခေါ်နော်တဏျာရှိပါတဏျာတည်းရနော်ဒီဒီနာကက်ရကနန်းတလုံးပေါ့ဒီတလုံးပေါ့အဲ့ဒါလေးကိုကြော်လိုက်ဒါတဏျာလို့ခေါ်တဏျာရှိပါလေအဲ့တော့ဒီဒီသဒ္ဓမလေးဘယ်ရောက်ဝါးကြီးလဲမင်းအခုဒီရောက်ဝါးကြီးဒါဆိုရင်ဒီအရှိမသဒ္ဓမရှိရောလားမင်းဒါမရှိတော့ဘူးအဲ့ဒါဘာတွေပါအဖြစ်ဘလောက်ရလဲဆရာမဆိုရင်12သဒ္ဓမ46ဖြစ်သွားပြီဒါကြောင့်မလို့ 1.246 ကို30နဲ့မြောက်တာက 12.46 ရတယ်ဘလို့ရလဲဆိုတဲ့အဖြစ်ကဒီအပွားစာကြောင်ကိုကြက်ထားတာပေါ့ဒသမကိန်းတစ်ခုကို30ဖြင့်မြောက်သည့်အခါဒသမအဆက်သည်ညာဘက်သို့တနေရာရွေ့သွားသည်ဒါလေးကိုအလို့ရအောင်ကြက်ထားမယ်နော်အဲ့တော့ဒီဒသမအဆက်လေးကညာဘက်ကိုတနေရာရွေ့သွားတာဒါကြောင့် 12.46 ဖြစ်သွားတယ်ဒီမှာလည်းအဲ့လိုပဲဒသမအဆက်သည်ညာဘက်ကိုတနေရာရွေ့တော့သူကဒီဒသမလေးက2ရဲ့အနောက်ကျသွားတဲ့အတွက်ကြောင့်နော်ဒါလေးကမရှိလင်မှာဆိုလို့နော် 0.2 မှာဆိုရင်30နဲ့မြောက်လို့ရှိရင်ဒသမအဆက်ကလေးကညာဘက်ကိုတနေရာရွေ့တဲ့ဒီအောက်ရောက်သွားတယ်အဲ့တော့ဒသမအဆက်ကလေးအခုဒီနောက်အနောက်ရောက်သွားပြီ။အဲ့တော့ဒီအနောက်လေးအဲဒီမှာရောက်သွားပြီ။အဲ့ဆိုကိုစင်မတို့ကဒါဘာရလဲလို့မေးခဲ့ရင်ဒီမှာဒသမမရှိတော့ဘူး။ဒီ3ရဆာထည့်ခေါ်စရာမလိုဆိုတော့2ရလေလို့မှတ်ကမ်း။2 point လို့ပြောဦးနော်2ရလေအဲ့လိုပြောရမယ်။ဒါမှမဟုတ်စင်မတို့ရဲ့အဖြေက 0.2 ကို10နဲ့မြောက်တာက2 2ရတယ်။ 1.246 ကို10နဲ့မြောက်တာက 12.46 ရတယ်။ဒါလေးအခုတည်းကကျွမ်းကျင်အောင်လေ့ကျင့်အောင်ပါရမယ်နော်ဒသမအမှတ်ညာဘက်ဆိုတာဘယ်ဘက်ကိုသွားလဲကြည့်တကမနော်ညာဘက်ဆိုဒီမှာဒီဘက်အချောင်းသွားတာကိုညာဘက်လို့ခေါ်တာဒသမအမှတ်ဒီညာဘက်ကိုတနေရာရွေ့ရဲဆိုတော့တလုံးခွာကြုံလာတာပေါ့ဒါဆိုရင်အခုတော့ဆင်မတို့ဒီအဲဘာလဲစာကင်းဟာနှစ်ဆိုတဲ့တဘာဝကင်းဖြစ်သွားပြီတဘာဝကင်းသူကဒသမကင်းတစ်ခုကိုဒသမကင်းတစ်ခုဖြစ်စားသည့်အခါစာကင်းကိုတဘာဝကင်းဖြစ်အောင်ပြုလုပ်ပြီးဆိုတော့အခုတော့ပိုင်းချီလို့ခေါ်တဲ့စာကိန်းဟာတဘာဝကိန်းဖြစ်သွားပြီဖြစ်သွားပြီဆိုရင်ကျမတို့ကပိုင်းဝေရပါကိန်းရဲ့ဒသမကိန်းဒါကကျတော့တဘာဝကိန်းဒီမှာသူကြီးပြရလေဒသမကိန်းကိုတဘာဝကိန်းဖြစ်စားသည့်ဤအတိုင်းတွက်နိုင်တယ်ဆိုတော့ 12.46 ကိုကျမ2နဲ့စားပြရမှာအဲ့ဒါမှာအကျဉ်းဆိုတာပြရတယ်အကျဉ်းကျောင်းသားလေးအဲ့လိုပဲကိုတွက်တဲ့ခါကျရင်ဘင်းသားမှာဒါလေးကိုခဲရနေမညောက်တာပြီးတော့အကျဉ်းကိုခဲရနေကြီးပေါ့အကျဉ်းဆိုပြီးတော့ဒါလည်းကျမဒီဟာလေးရှင်းပြတာ1.246 ကို30နဲ့မြောက်တဲ့အခါမှာသူ့ရဲ့အဖြေက 12.46 ရတယ်။ဒါခုနရှင်းပွားရနော်။ဒသမအမှတ်ဒီညာဘက်ကိုတနေရာရွေ့ပါလို့ 12.46 ဖြစ်သွားတာ။ဒါဆိုရင်ကျွန်တော်တို့စားလိုက်တော့မယ်။ 12.46 ကို2နဲ့စားမယ်။အဲ့တော့26.12ဆွဲချရင်ဘယ်လောက်လဲ3ညဆိုတော့မရေးတော့ဘူး။4ဆွဲချ။ဟုတ်ပြီနော်။ဒသမတန်းတန်းလေးရေးနော်။ဒသမတန်းတန်းလေးရအောင်ပဲ။ပြီးတော့2လီက4။အဲနှုတ်လိုက်တယ်3ညဆိုတော့မရေးတော့ဘူး6ဆွဲချ။ပြီးတော့2 3 4 6နှုတ်လိုက်3ညအဆိုရင်အကျွင်း0ပေါ့အဖြေဘယ်လောက်လဲဆိုရင် 6.23 ဒသမတန်းတန်းရေးရမှာနော် 6.23 ဆိုတော့သူ့ရဲ့အဖြေဒီမှာရေးလိုက်မယ် 6.23 ဒါသူတို့နှစ်ခုစားတဲ့အဖြေဖြစ်တယ်အဲ့တော့ answer ဆိုပြီးထုတ်ပြလိုက်နော်အဓိကကဒသမကိန်းနော်ဒီစာကိန်းပြီးတဲ့အခါကိုယ်ကတိလာဖို့ကအရှိရဟာဒီတိကိန်းနောက်ကဒီစာကိန်းသူ့ကိုစမတို့ကအပိုင်းကိန်းပုံစံရေးရေးပြရလို့ရှိရင်ဒီအောက်ကပိုင်းချီဖြစ်တဲ့စာကိန်းကိုတဘာဝကိန်းဖြစ်အောင်ညှောက်။ဘာနဲ့ညှောက်လဲဆရာမဆိုရင်ကြည့်လိုက်ပေါ့။သူကဒသမတနေရာရှိတဲ့ကိန်းဆိုရင်30နဲ့ညှောက်။ဒသမနှစ်နေရာရှိတဲ့ကိန်းဆိုရင်100နဲ့ညှောက်။အဲ့လိုညှောက်။အဲ့လိုစဉ်းစားပြရလို့ရှိရင်ဒီအောက်ကို30နဲ့ညှောက်ရင်ပိုင်းဝေကိုလည်း30နဲ့ညှောက်။ပြီးလို့ရှိရင်ဒီနှစ်ကြောင်းကိုကြက်ထား။ဒီနှစ်ကြောင်းလေးဒသမကိန်းတစ်ခုကို30ဖြစ်မြောက်သည့်အခါဒသမအဆက်ပြီးညာဘက်တို့တနေရာရွေ့သွားတယ်။ညှောက်လို့ရှိရင်နော်30နဲ့စားမယ်ဆိုရင်တော့ဒသမအဆက်ကဘယ်ဘက်ကိုတနေရာရွေ့မယ်ပြီးတော့စားတဲ့ပုံစံကိုလည်းကိုအကျန်းထဲမှာရေးရမယ်26 12ဒသမတန်းတန်းလေးရေးဒသမဘရော့ဖစ်တန်းတန်းလေးပဲရေးရမယ်အမြောက်ဖစ်ဖစ်အမြောက်လေး sorry အစားမှာဒသမတန်းတန်းလေးရေးရမယ်26 12အဲ့ဒါကျွန်တော်နှုတ်လိုက်တော့ဒါ3ညပေါ့ဟုတ်တယ်မလား3ညမရေးလဲရတယ်အဲ့ဒါဆိုတော့4ကိုဆွဲချဆွဲချဒါတော့2 4က4အဲ့နှုတ်လိုက်တော့ဘယ်လောက်ပဲလဲ3ညအဲ့6ဆွဲချ
0.1575 divided by 0.03 ကိုရှင်းပါ ဒါလည်းတသမကိန်းအချင်းချင်းစားတာပဲနော် ဒါလည်းတို့ဆီမှာတို့ကဒါလေးတော့ပြန်ရေးပြတယ်အကြောင်းကားကဒါရေးချက်မလို့တသမကိန်းတစ်ခုကိုတစ်ဆယ်ဖြစ်မြောက်သည့်အခါတသမအဆက်တည်ညာဘက်သို့တဏှာယူရအောင်နော်ဒါလေးကိုမှတ်ထားအခုတော့ဆီမှာတို့တွက်တော့မယ်ဒါလေးကိုပြန်ရေးမယ် 0.1575 divided by 0.03 equal ပြီးဒါလေးဆီမှာတို့ကဘာလို့လုပ်ကြမှာလဲအပိုင်းကိန်းပုံစံရေးပေးရမယ်ဆီမှာအကျန်းရေးပြမယ်ဘိုင်မင်းလေးဆွဲလိုက်ဒီအရှိမှရှိတယ် 0.1575က0.1575က about sorry ပိုင်းချီကို100နဲ့မြောင်ရင်ပိုင်းချီလည်း100ပဲမြောင်ပြရမယ်။ဒါ100နဲ့ဘာကြောင့်မြောင်လဲဆိုတော့သိပါရဲ့နော်။စားကိန်းကိုဒီမှာတို့ကတဘာဝကိန်းဖြစ်အောင်လုပ်မလို့ဒါကြောင့်မလို့ 0.03ဆိုတော့စားကိန်းကိုတဘာဝကိန်းဖြစ်ချင်တဲ့ဆိုရင်100နဲ့မြောင်အဲ့ဒါအပေါ်လဲ100နဲ့မြောင်ပြရမယ်။ဒီအပေါ်လဲအော်တိုပဲ100နဲ့မြောင်ပြရမယ်။ပိုင်းဝေကို100နဲ့မြောင်ရင်ပိုင်းချီလည်းအပေါ်ဆိုရင်ပိုင်းချီကို100နဲ့မြောင်ရင်ပိုင်းဝေလည်း100နဲ့မြောင်ပြရမယ်။ဒါ100နဲ့ဘာကြောင့်မြောင်လဲဆိုတော့သိပါရဲ့နော်။စားကိန်းကိုဒီမှာတို့ကတဘာဝကိန်းဖြစ်အောင်လုပ်မလို့ဒါကြောင့်မလို့ 0.1575ကို100နဲ့မြောက်လို့ဆိုတော့300ရတယ်။ဟုတ်တယ်နော်။အဲ့တော့300ရတယ်။ဒီ0.1575ကို100နဲ့မြောက်လို့ရှိရင် 50.75 ရတယ်။အဲ့ဒါဘယ်လိုရလဲရှင်းပြမယ်။ဒါမှနော် 0 0ရတယ်။ဒါမှ point ဘက်ကဒီနားမှာနော် 0.1575 အဲ့ဒါသူပြရတာ။အဲ့တော့ကို100နဲ့မြောက်တယ်။ဒီမှာတို့ဒီပုံမှာစာလေးရှိတယ်။တသမကိန်းတစ်ခုကို100ဖြစ်မြောက်သည့်အခါတသမအဆက်တည်ညာဘက်သို့တက်နေရယူပါတယ်။အဲ့ဒါကစီမှာတို့က100မို့လို့တက်နေရယူတ
ပြီနော်အဲ133ညပန်လုံးလေးနှလုံးနှလုံးဆိုရင်မှာတော့ညာဘက်ကို2နေရာရွေ့ရမယ်တနေရာမဟုတ်တော့2နေရာတရာနဲ့ဆိုရင်3ညနှလုံးဆိုတော့ဒသမအဆက်ဒီညာဘက်ကို2နေရာရွေ့ရမယ်ဒါကြောင့်ကျွန်မတို့ကဒီဒသမအဆက်ကလေးဒီညာဘက်ကို2နေရာရွေ့ရတော့2နေရာဒါတနေရာဒါနဲ့ဆိုရင်2နေရာဒီကြားရောက်ပါလေဒီကြားရောက်ပါဒသမအမှတ်ကလေးကအခုဒီရောက်ပါပြီအဲ့ဒါလို့ရှိရင်ဒီအရှိတ်ကတမမတ်ဘယ်ဝါးဆီမှာတော့မရှိတော့ဘူးလေသူကနေရာရှိမှာအတူဖြတ်လိုက်တယ်ဒါဆိုရင်အဖြေပလာရလဲမေးလို့ရှိရင်3ည1ငါလို့ပြောအောင်ဒီ3ညတန်ဖို့မရှိဘူးအဲ့ဒါသူဖြတ်လိုက်တယ်ဘာရလဲဆိုရင်15တသမ85ဆိုတာရတယ်အဲ့တော့15တသမ85ဘယ်လိုရလဲဆိုတာမှတ်ထားမယ်သူ့ကို100နဲ့မြောက်တဲ့အခါမှာကိုကဒါလေးကိုချက်ထားအဓိကတသမဂိန်းတစ်ခုကို30နဲ့မြောက်တဲ့အခါမှာတသမဆက်ဒီညာဘက်ကိုတနေရာရွေ့တယ်30မို့လို့တနေရာ20ဆိုတာမရှိဘူးเนาะဆီမှာတော့30 100 1000 1000အဲ့ဒါအဲ့ဒီအတွက်ပြောတာတရားနဲ့မြောက်တယ်ဆိုရင်ဒသမအဆက်ကညာဘက်ကို2နေရာရွေ့တယ်ဒါကြောင့်မို့ဒသမကို2နေရာရွေ့တော့15ဒသမ85ဆိုပြီးတော့ရတာအဲ့လိုလုပ်ပြီးဆိုတော့မှဆီမတို့ကဘာလဲအဓိကကတော့ဆီမတို့ဒီပိုင်းချီပေါ့ပြောချင်တာစာကိန်းပေါ့အဲ့ဒီစာကိန်းကတဘာဝကိန်းဖြစ်သွားပြီအဲ့တော့မလားဖြစ်သွားပြီဆိုရင်သူဆီမတို့ဘာလုပ်မလဲစာရုံပဲအဲ့တော့မှ15ဒသမ85ကိုတီးပြီးတော့သုံးနေစာဒါအကြောင်းသားကအကျန်းနဲ့အဲ့ဒီစာမျက်နှာမှာအလဲချမ်းပြီးတော့အကျန်းတွက်ပြ15ဒသမ85ကိုသုံးနေစာအာနော်35 45အဲ့တော့35ဆိုတော့နှုတ်လိုက်လို့ရှိရင်ဘယ်လိုရမှာလဲအဲ3ညပြီးရင်ဆွဲချနော်9 9ဆွဲချဟုတ်ပြီနော်ပြီးတော့ဒသမတန်းတန်းလေးရေးနော်မမေ့နဲ့3 4 6နှုတ်လိုက်တော့1ကျန်တယ်ပြီးတော့ဒီမှာရှိရ9ကိုဆွဲချတော့35အဲ့တော့35 45အဲ့တော့အဖြေကဘယ်လောက်လဲဆိုတော့5.25ရတယ်
ဖြေရဟုတ်တယ်နော်အဖြေကဘယ်လောက်လဲဆိုရင် 5.25 အဲ့တော့ဒီရတဲ့အဖြေလေးကိုဒီမှာရေးလိုက်တော့ 5.25 ဒါ answer ဆိုပြီးဖြေထုတ်ပြီတစ်စိမ်နဲ့မြောက်ရင်ဒသမအဆက်ကညာဘက်ကိုတနေရရွေ့တယ်နော်တရားနဲ့မြောက်မယ်ဆိုရင်ဒသမအဆက်ကညာဘက်ကိုနှစ်နေရရွေ့မယ်အဲ့တော့ညာဘက်ဆိုတာလည်းကိုသိရမယ်နော်ညာဘက်ဆိုတာလည်းချက်ညာတွေပဲဒီခွက်တက်ကမယ်ညာဘက်ဆိုတာဘယ်ဘက်ကိုပြောရလဲဆိုရင်ဒီဘက်အချောင်းသွားတာညာဘက်လို့ဖတ်ကမယ်ပြီးတော့စားတဲ့အခါကျရင်ဒသမလေးကိုတန်တန်လေးရေးဖို့မမေ့ဘူး။ဒါကပုံစံတွက်နှစ်။နောက်ပုံစံတွက်3 3ညဒသမ3ည3ည153အစား3ညဒသမ3ည369ရှင်းပါ။ဒသမကိနှစ်ခုစားတာနော်။ဒါလေးတစ်ခုပြန်ရေးရအောင်မယ်နော်။ကျောင်းသားဒါရေးစာမလို့ဆရာမခဏခဏရေးပြလာ။ဒါလေးကအတန်းကြီးမှလည်းပြန်ပါလေ။ဒသမကိန်းတစ်ခုကို10ဖြင့်မြှောက်ကြည့်အခါဒသမအဆက်တည်ညာဘက်ကိုတနေရာယူရနော်ဒါမြှောက်တာဘုဇမန်ဒါလေးကိုအစားပုံစံလေးပြန်ရေးလိုက်အောင်0.00153 divided by 0.036 ပြီးတော့ equal လေးထည့်လိုက်ထည့်ပြီးချင်းဆိုတော့ဒါလေးဘာလို့ကောင်းမလဲအပိုင်းကိန်းပုံစံရေးမယ်အကျန်ရေးပြမယ်နော်ပိုင်းဝင်မှာရေးရမှာက0.00153ပိုင်းချီမှာရေးရမှာက0.03 ဒီမှာအကြောင်းသားအဓိကရေးရမှာက point လေးကိုထင်တောင်းရေး point လေးတို့တို့တိတိလေးရေးတယ်အဲ့ဒါအဲ့လိုမကြီးအောင် point လေးကိုမြင်တောင်းရေးရမယ် 0.036 ဟုတ်ပြီအခုဘာလို့ကောင်းတော့မလဲဆရာမဆိုရင်ပိုင်းကြီးကိုကြည့်လိုက်အဲ့ဒီပိုင်းကြီးကိုစမတို့ကတဘာဝဂိမ်းဖြောင်းလုပ်ပြရမယ်ဒါလေးကို3.36ကိုစမတို့က36ဖြောင်းလုပ်ကြမယ်ဘယ်လိုလုပ်မှလဲဆရာမဆိုရင်ဒီ3.36ဒီဒသမဘယ်နှစ်နေရာရှိတဲ့ဂိမ်းလေးကြည့်ကြမယ်ဒါဆိုရင်ဘယ်လိုကြည့်လဲဆိုရင်တဒသမရဲ့အနောက်ကိုကြည့်လိုက်ကြည့်လိုက်1 2 3အဲ့လိုပြောတာဒါဆိုရင်သူဒီဒသမ3နေရာရှိတဲ့ဂိမ်းလို့သတ်မှတ်တယ်ဒသမ3နေရာရှိတဲ့ဂိမ်းမှတ်မိတယ်နော်ဂဏန်း3လုံးပါလို့ဒသမရဲ့နောက်မှာဂဏန်း3ခုပါလို့ဒသမ3နေရာရှိတဲ့ဂိမ်းဒသမ3နေရာရှိတဲ့ဂိမ်းဆိုရင်သူ့ဥစမာတို့က3ည3လုံးပါတဲ့အထောင်နဲ့စားဟုတ်ထောင်နဲ့မြောက်ဒသမ3နေရာမို့လို့ဒသမ1နေရာဆို10တနေရာဆိုရင်10နှစ်နေရာဆိုရင်100သုံးနေရာဆိုရင်1000အဓိကကတနေရာဆိုရင်10သုံးညတစ်လုံးပါတယ်နှစ်နေရာဆိုရင်100သုံးညနှစ်လုံးပါတယ်သုံးနေရာဆိုရင်1000သုံးညသုံးလုံးပါတယ်အဲ့တော့ဒါလေးနဲ့မြှောက်ဒါဆိုရင်အပေါ်လည်းပဲဘာနဲ့မြှောက်ကောင်းမလဲစမတို့က1000နဲ့မြှောက်ပိုင်းဝေကို1000နဲ့မြှောက်ရင်ပိုင်းကြီးကိုလည်း1000နဲ့မြှောက်အချောရေးပြရတယ်အဲ့တော့သုံးညတသမသုံးညသုံးည153အမြောက်1000ပိုင်းသုံးညတသမသုံးည36အမြောက်1000ပိုင်းဒါဘယ်ကိုကြည့်လဲဆိုရင်စမတို့ပိုင်းကြီးကိုအဓိကကြည့်ရအောင်ပိုင်းကြီးမှာဒသမ3နေရာရှိတဲ့အတွက်ကြောင့်1000နဲ့မြောက်တာသူ့ကို1000နဲ့မြောက်လို့ရှိရင်အပေါ်ကိုလည်း1000နဲ့မြောက်ကြတယ်ဒီစမတို့ဒီမြောက်တဲ့အဖြေတွေကဘာတွေရပါလဲဆိုရင်ပိုင်းကြီးကိုအရင်ကြည့်မယ်ပိုင်းကြီးက3ညဒသမ3ည36 3ညဒသမ3ည36အဲ့တော့စမတို့က1000နဲ့မြောက်တယ်ဒါဆိုစမတို့ခုနကြက်ခဲ့တဲ့ဂျောင်းကိုပြန်ကြည့်မယ်ဒီဂျောင်းလေးဒသမကိန်းတစ်ခုကို10ဖြည့်မြှောက်တည်တဲ့အခါဒသမအဆက်တည်ညာဘက်ကိုတနေရာရွေ့တယ်10နဲ့မြှောက်ညာဘက်ကိုတနေရာရွေ့တယ်100နဲ့မြှောက်တယ်ဆိုရင်ရော100နဲ့မြှောက်မယ်ဆိုရင်ဒသမအမှတ်တည်အဆက်တည်ညာဘက်ကိုဘယ်နှနေရာရွေ့ပါလဲ2နေရာရွေ့ပါမယ်ဒါဆိုရင်1000နဲ့မြှောက်ရင်ရော1000နဲ့မြှောက်ရင်ဒသမအဆက်တည်ညာဘက်ကိုဘယ်နှနေရာရွေ့ပါလဲ3နေရာရွေ့ပါမယ်ဟုတ်တယ်နော်10နဲ့မြှောက်တယ်ဆိုရင်2နေရာတရားဆိုရင်2နေရာ1000ဆိုရင်3နေရာဒါဆိုရင်ဒသမဘယ်နှနေရာရွေးရမှာလဲဆိုရင်3နေရာရွှေ့ပြရမယ်။ဒါဆိုရင်စမတို့က3ညဒသမ3ည36ဆိုတော့ဒီစာကိန်းလေးကို1000နဲ့မြောက်တဲ့အခါမှာဒသမ3နေရာရွှေ့မယ်ဆိုတော့ရွှေ့မယ်နော်ဒသမလေးက1နေရာတစ်လုံးခွာကျတော့1နေရာ2နေရာ3နေရာအခုဒသမလေးဒီဒသမလေးကဘယ်ရောက်ပါလိမ့်မယ်ဒီရောက်ပါလိမ့်မယ်။အဲ့ဒါစမထည့်လိုက်မယ်ဒီနားလေးမှာထည့်လိုက်မယ်။အဲဒီရောက်ပါလိမ့်မယ်အဲ့ဒါအရှိရတသမရှိလားဆိုတာမရှိတော့ဘူးသူနေရရှိပါလား။ဒါသူမရှိတော့ဘူး။ဒီသသမမရှိတော့ဘူး။ဒါဆိုဒီအရှိရ3ည3ည36ဆိုတာသင်္ချာမှာမရှိဘူး။အရှိရ3ည3မိုးမရှိဘူး။ကုန်ဖြတ်။ဒါဆိုသူကအဖြေဘယ်လောက်လဲ36တသမဆိုတာ36ပြောတာ။အဲ့တော့ဆရာမတို့ကဒီပိုင်းကြီးရဲ့အဖြေက36ရတယ်။ဒီပေါ်ကလေး။ဟုတ်ပြီနော်36တသမလို့မရေးဘူးနော်36လို့ပဲရေး။ဒီပေါ်မှာဆိုရင် तू က3ည ဟုတ်ပြီနော်တသမ3ည3ည53အဲ့လိုပြီးရတယ်အဲ့တော့ကျမတို့က1000နဲ့မြောက်တာအဲ့တော့10နဲ့မြောက်တယ်ဆိုရင်ဒသမအဆက်ကညာဘက်တနေရာ
တရာနဲ့မြောက်တယ်ဆိုရင်ဒသမအဆက်ကညာဘက်ကို2နေရာတထောင်နဲ့မြောက်ရင်ဒသမအဆက်ကညာဘက်ကို3နေရာယူရမယ်ဒါဆိုရင်3နေရာယူမယ်နော်တထောင်နဲ့မြောက်လို့3နေရာပေါ့ယူမယ်1နေရာ2နေရာ3နေရာဒသမဒီကြားထဲဝင်ပါ යි အခုဆက်မှာဒသမဒီဒီရောက်ပါ යි ဒါဆိုလို့ရှိရင်ဒီအရှိတဒသမမရှိတော့ဘူးပေါ့အဲ့တော့ဖြတ်လိုက်မယ်ဒါဆိုဒီအရှိမှာကြံခဲ့တဲ့ကဏ္ဍတွေက3ည3ည3ည1ဆိုဒီအရှိက3ည2တန်ဖိုးမရှိဘူးနောက်သူဆိုတာဖြတ်ချလိုက်မယ်ဒီဘက်လည်းဆိုရင် 1.53 ဖြစ်တယ်။ဒါမှမဟုတ် 1.53 ရတာ။ပြီးလို့ရှိရင်တော့ကျမတို့အဲ့ဒါကိုစားပေးရမယ်။အကျန်းထဲမှာ။အဲ့တော့အကျန်းစားမယ်နော်။ 1.53 ကို36နဲ့စားတဲ့အခါကျတော့ဒီအရှိက1ကိုစားကြည့်ရတာမလား။တကယ်1ဆိုတော့36 3ည4 3ည။ဟုတ်တယ်မလား။သူကလီဝင်တော့မရတာ။အဲ့တော့နှုတ်လိုက်တော့ဘာရမှာလဲ။1 1က3ည9 1ကျန်။ပြီးဆိုတော့5ဆွဲချတော့ဘယ်လောက်လဲ15။15လည်းဝင်လို့မရအောင်ဒါမှမဟုတ် 36 3ည4 3ည။အဓိကဒီကြားထဲမှာဒသမလေးရေးပါနော်ဆရာမကဒသမလေးရေးပါအဲ့အရေးကြီးတာဒသမလေးမကျန်ခဲ့စင်းနဲ့ဒသမကသူတန်းတန်းလေးရေးပြရမှာဒသမရေးပြီးတော့မှကျွန်တော်အလီခေါ်တာပေါ့36 3ည4 3ညအဲ့ဒါနှုတ်တယ်နှုတ်တော့15ပြန်ရတယ်အဲ့ဒါ3ဆွဲချတော့153ဖြစ်သွားတယ်ဟုတ်တယ်နော်အဲ့153ဆိုတာ36 4 ဒီ144ရတယ်ဒါမြောက်ကြည့်ပေါ့36 4 144အဲ့ဒါနှုတ်လိုက်နှုတ်လိုက်လို့ရှိရင်ကျွန်တော်တို့က304နှုတ်မလို့နိုင်10ချီဟုတ်တယ်မလားစေချီတယ်ဒီ5က4ဖြစ်သွားတယ်ဒီမှာကျွန်တော်တို့10တဲကနေ4တော့6ကျန်6တော့မှ9 9ရတယ်ဒီမှာပြီးပြန်တယ်ကျွန်တော်မပြီးဘူးကျွန်တော်ဒါအပြောင်းစားမှာဖြစ်လိုက်မယ်နော်အဲ့ဒါဘလို့လုံးမလဲဆရာမကျွန်တော်တို့ဒီမှာ3ညထထည့်လို့ရတယ်နော်ဒီနောက်မှာဘာမှမရှိတော့ဘူးဆိုကျွန်တော်တို့3ညထထည့်လို့ရအဲ့ဒါ3ညလုံးထက်90ဖြစ်သွားအောင်36အလီပေါ့ဝင်လို့ရတော့ခေါ်လိုက်မယ်ဆိုရင်36နှစ်လီရတယ်အဲ့ဒါ82ဟုတ်ပြီနော်အဲ့ဒါကိုနှုတ်လိုက်နှုတ်လိုက်အဲ့တော့နော်လည်းရှင်ဘလာမလဲဆိုရင်သူက18ရမယ်။ပြီးရင်ဒီမှာတို့များတလုံးထက်ထဲအောင်ထိုးစင်တော့ထိုးလို့ရတို့များက180အဲ့ဒါ36ဘလာအလီလေး36 5လေး180အဲ့ဒါကိုကျွန်တော်တို့ကနှုတ်လိုက်အကျဉ်းဘလောက်လဲဆိုတော့3ညရတယ်အဲပြတ်သွားပြီ။ဒါဆိုသူရဲ့အဖြေကဘလောက်လဲဆိုရင်3ညတသမ3ည425 3ညတသမ3ည425ဆိုပြီးအဖြေထွက်တယ်။အခုကြောင့် ANS ဆိုပြီးတော့3ညတသမ3ည425အဖြေထုတ်ပေးရမယ်။ဒီမှာအထူးသဖြင့်မှတ်ထားဖို့ကဒသမကိန်းတစ်ခုကို30နဲ့မြောက်ဒသမအဆက်ညာဘက်ကို1နေရာ100နဲ့မြောက်2နေရာ1000နဲ့မြောက်3နေရာအဲ့ဒါသိရမယ်ပြီးတော့ဒသမကိန်းတစ်ခုကိုမြင်တဲ့အခါမှာအဲ့ဒသမကိန်းဒီဒသမဘယ်နှနေရာရှိတဲ့ကိန်းရဲ့လို့ကြည့်ရမယ်နော်ဒီမှာဆိုရင်3ညဒသမ3ည36ဒီဒသမ3နေရာရှိသောကိန်းလို့နားလည်ရမယ်3ညဒသမ3ည3ည153ကြတော့ဒသမ5နေရာရှိတဲ့ကိန်းဒီ1 2 4 5ဒသမရဲ့အနောက်ကကိန်းလုံးတွေရှိလိုက်တာအဲ့ဒါ5လုံးရှိရင်ဒသမ5နေရာရှိတယ်လို့သတ်မှတ်တယ်နော်